ဘာသာတရားအရန်ကိုင်းဆိုင်တဲ့လူပုံစံမျိုးနဲ့လိန်သွားတာရှိတယ်။အရန်ချစ်အရန်ခင်ပြီးတော့အရန်ကိုယ်အတွက်ဆိုအသက်ပေးပေါင်းမဲ့ပုံစံမျိုးလုပ်ပြီးတော့လိန်သွားတာရှိတယ်။နောက်ကျောဓာတ်ထုတ်ကံရှိအများကြီးပဲကြအတွေ့အကြုံဒါလူတိုင်းနဲ့ကြုံမှုမှာပါဘလောက်ခက်ခဲနေလဲကျွန်တော်ဟိုနှုတ်ဤဆောင်မှခြင်းနဲ့ကူညီတယ်ငွေချင်းနဲ့ဘာမှမကူညီတော့အဲ့လိုသင်ကန်းသားရလိုက်တာပေါ့နော်လူကတည့်ရမှာအလှည့်ခံရပါများရင်လဲသွားရလေကျွန်တော်လည်းအခုလဲသွားပြီအလိမ်မခံတော့ကိုကလည်းသူများကိုမလိမ်ပါဘူးဒါပေမဲ့လဲတယ်ဆိုတာသူများကိုရုံမှာဘောမဟုတ်ဘူးကိုအလှည့်မခံအောင်လဲတော့သွားပြီအဲ့တော့ကျတော့အေးစိတ်ဖြစ်သွားပြီနော်တော်ရုံလာလိမ်နေလဲရည်ပဲရည်နေလိုက်တော့ရင်းတော့လှုပ်ခဲ့ကျင်တာပဲရှိရလေကျွန်တော်အလုပ်လုပ်တာကိုပိုင်စီးပွားလုပ်တာအသက်24လောက်မှစလုပ်တာအရင်တော့ကျွန်တော်အစိုးရဝန်ထမ်းလသာ1000ခွဲနဲ့6000လောက်လှုပ်ခဲ့နေပြီတော့မှပေါ့နော်အဲ့တော့အလဲကွဲပဲစုပ်ပြတ်တတ်နေအဲ့ဒါနဲ့ကိုပိုင်လှုပ်လေးစလုပ်တယ်စလုပ်တဲ့နေ့ရောလေစလုပ်တယ်ကျွန်တော်တို့စလိန်ခံရတာပြတ်တယ်လားကဲလို့ကောင်းလားပတ်သက်မရှိလို့သူများစီကချီးပြီးလှုပ်တယ်တကယ်တမ်းစောက်တယ်စောက်ပြီးတော့မှအစောက်ဦးလေးပြီးတော့ကျွန်တော်ပစံမပေးဘူးအဲ့လူကကျွန်တော်ကအဲ့တော့အစိုးရစီရင်နေတိုက်ရိုက်ရတာမဟုတ်ကျွန်တော်တဆင့်သူစီရင်နေပြန်ယူလို့ရတာဥမာ3000တန်တဲ့ဟာကိုကျွန်တော်က3800နဲ့ယူလို့တာအ तू က3200သူအစိုးရစီရင်ထုတ်ပေါ့နော်ယူပေါ့ကျွန်တော်တို့လုပ်ငန်းပြီးတော့ကျွန်တော်တို့3800ပေးအဲ့လိုမျိုးအစာဝီးစောက်ပြီးတဲ့ဟာကိုကျွန်တော်တို့ပစံ3900မပေးတဲ့လူတယောက်ရှိတယ်အဒုက္ခရောက်တယ်ကိုရှိသမားပစံသူများစီရင်ချီးထားတယ်ချီးပြီးသွားစောက်တယ်အစာဝီးလည်းပြီးပြီအဲ့ဒါယူပြပြီး तू ကငွေထုတ်သွားတယ်ကိုကသူစီရင်မရတော့ကိုကချီးတဲ့ပတ်စံလည်းဒီဘက်မှာပြန်ဆက်မှာဆုံးတဲ့ပြင်ဒီဘက်မှာလည်းပြန်ဆက်အဲ့လိုဖြစ်တာပေါ့နော်အဲ့တော့အဲ့ဒီကအဖွင့်ရအဲ့လိုစဖွင့်တာလို့အကျွေးရည်နဲ့စတာပဲဇလန်အဲ့ဒါနဲ့ပြန်ကြိုးစားတယ်ပြန်လုပ်တယ်ပြန်တက်တယ်ကြတယ်တကယ်တမ်းပတ်စံပြန်ရှိသွားတဲ့အချိန်မှာကျတော့ဘဝမေ့ပါဘဝမေ့ပြီးပြန်မွဲပြန်အောင်အဲ့လိုအနေမြင့်တက်ကြရရင်များပါပေါ့နော်အဲ့အဲ့တော့တက်ကြရင်များတော့အဲ့ဒါလေးကိုကျွန်တော်ဟိုကျွန်တော်မှားခဲ့တဲ့မားတွေတောက်လျှောက်အများကြီးပဲအဲ့အမားတွေကိုကျွန်တော်ပြန်ပြီးတော့ချရေးပေးထားတာကျွန်တော်ဆိုလည်းတကယ်တထေးနေတွင်ကျွန်တော်ခင်ဗျားဘာလို့လို့ချမ်းသာလဲကျွန်တော်မမေးဘူးခင်ဗျားဘွားရဲ့အကြီးဆုံးအမားတွေကျွန်တော်နှစ်ခုသုံးခုလောက်ပြောပြကျွန်တော်ရမ်းသိတင်တာဘာလို့ဒီအမားတွေကပဲကျွန်တော်ကတင်ယူရတာဗျာဟိုခင်ဗျားမင်းဒါလို့ရင်ချမ်းသာမယ်နော်ဒါလို့ရင်အောင်မြင်မယ်ဆိုတာဒါလူတိုင်းပြောလို့ရတယ်ဒါပေမဲ့မင်းဘာလို့ရင်မွဲမယ်နော်ဆိုတာကိုယ်တိုင်ကြုံမှုမှသိရတယ်နော်အဲ့တော့တကယ်တထေးနေတွင်ခင်ဗျားဘာစီးပွားရေးဘလို့ဖြစ်ဘူးလဲဘလောက်ဆုံးရှုံးဘူးလဲဘာတွေဘာမှမီးလို့လဲနေရာ location မှာပြီးတော့ဟိုဆိုင်ဖွင့်ပြီးလို့မွဲသွားလာဒါကိုကအများကြီးပတ်ဝန်းကျင်ကနေတင်ယူရတဲ့အရာပဲပေါ့ဗျာအဲ့လိုလေးကိုကျွန်တော်သိကျင်တယ်ကျွန်တော်ကိုယ်လည်းစိတ်ဝင်စားရတဲ့အတွက်ကျွန်တော်ဆောက်ထဲမှာလည်းဘာတွေလုပ်ရင်ဘာတွေလုပ်ရင်ဒုက္ခရောက်မလဲဆိုတဲ့အပိုင်းနေကျွန်တော်ရေးပေးထားတာအဲ့တော့ကျတော့ဒါ guideline လေးပေါ့ဗျာမမွဲစင်မဲ့ guideline လေးပေါ့ချမ်းသာမဲ့ guideline တော့မဟုတ်အဲ့လောက်ပါပဲဝင်ငွေမရှိတော့လေနော်အကျွေးတင်ရတဲ့ဝင်ငွေမရှိဘူးအကျွေးလည်းမဆက်နိုင်ဘူးဆိုတော့တော့တည့်ရစဉ်းစားပြီးတော့တော်ပြီကွာလို့မေးလိုက်တော့မလို့ဒီကောင်လမ်းမှာတွေ့လဲမတိသလိုပဲနေလိုက်တော့မှစဉ်းစားပြီးတော့မှကိုစီပွားရေးကိုပြန်လှုပ်တာပြန်လှုပ်တော့မှအဲ့လိုနည်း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 ချင်းစီစပြီးတော့မှပြန်အဆင်ပြေပါတော့စဉ်းစားသူများကိုလှုပ်ဖို့စဉ်းစားနေနေကိုကတဖြည်းဖြည်းနဲ့ဆုပ်ယုပ်လာတာအဆင်မပြေတော့အဲ့တော့ထားလိုက်ဒီ900ထားလိုက်ငါ900မကငါရှာနိုင်နေငါအချိန်နေရောငါစိတ်ပင်ပန်းတာရောအများကြီးဖြစ်မယ်ဆိုပြီးတော့ကျွန်တော်အဲ့ဒါကိုတကယ်မေ့ပလိုက်တာတော်တော်အဲ့တော့ကျွန်တော်ဘဝလောက်ရှိတဲ့အမောင်းဗျာကျွန်တော်မေ့ပလိုက်တယ်မထူးတော့ထားကွာငါအလုပ်ပြန်စမယ်ဆိုပြီးတော့အလုပ်တွေပြန်လိုက်ချိတ်ဟိုတေးသေးလေးလိုက်ဆောက်ဒီဟာလေးဆောင်ရင်းနဲ့ပြန်အဆင်ပြေသွားပဲအခုရက်ထိလည်းအဲ့900ဆိုတော့ကောင်းတယ်မှာမရှိတော့ဘူးဒါပေမဲ့ဟိုခွင့်လို့တယ်မမေ့ဘူးပေါ့ဗျာသိလားအဲ့လိုပဲထားထားလိုက်တာပေါ့မရှိတယ်ရှိတယ်လိန်သားလူပေါင်းလူလိန်ပေါင်းစုံနဲ့တွေ့ပြီးပြီအဲ့တော့လိန်နဲ့ចောင်းနေတာကျွန်တော်အဲ့နောက်ပိုင်းနေထပ်ရေးပေးဦးမယ်လိန်ခံရတာနီးမျိုးစုံပေါ့ဗျာသိရမလားအဲ့လိုမျိုးဘာသာတရားရန်ကိုင်းဆိုင်တဲ့လူပုံစံမျိုးနဲ့လိန်သွားတာရှိတယ်အရန်ချစ်အရန်ခင်ပြီးတော့အရန်ကိုယ်အတွက်ဆိုအသက်ပေးပေါင်းမဲ့ပုံစံမျိုးလုပ်ပြီးတော့လိန်သွားတာရှိတယ်နောက်ကျောဓာတ်ထုတ်ကံရှိအများကြီးပဲကြအတွေ့အကြုံဒါလူတိုင်းနဲ့ကြုံမှုမှာပါကျွန်တော်ကမဟုတ်ပါဘူးအဲ့တော့ဟိုအရန်သတိထားတာပေါ့နော်စီးပွားရေးလုပ်တယ်နောက်တော့ကျပတ်စံလေးချီးပွားတနာအောင်ပြောပြီးချီးပွားပြီးပြန်မရရှိရဲ့အဲ့တော့ကျအဲ့ဒီအတွေ့အကြုံတွေအများကြီးရတယ်အဲ့တော့လူတယောက်ကိုအကြံဉာဏ်လာတောင်းရင်ဟဲ့ပတ်စံမချီးနဲ့ကျွန်တော်ဆိုလည်းဘာလို့မှပတ်စံမချီးတော့ဘူးဆိုတော့ချီးလိုက်ပြန်မရဘူးကိုပတ်စံနဲ့ကိုအကုသို့များတယ်ဗျာအဲ့တော့ဘလောက်ခက်ခဲနေလဲကျွန်တော်ဟိုနှုတ်ဤဆောင်မှခြင်းနဲ့ကူညီတယ်ငွေချင်းနဲ့ဘာလို့မှမကူညီတော့အဲ့လိုသင်ကန်းသားရလိုက်တာဗောနော်အဲ့ဒါကြောင့်ပတ်စံလာချီးတယ်ဘာလို့မှမချီးဘူးတခါပြောတာအဲ့တော့လိန်ခိုင်းနေကိုတို့အရေးထူနေတဲ့ဘုံမှာရှိတယ်ဟုတ်တယ်ဟုတ်တယ်မျိုးစုံပဲလိန်ခိုင်းရတာအဲ့လိုဗောဟိုအတိုက်ပဲတော့အဓိကမဟုတ်ပါဘူးအဓိကအဲ့အဲ့ကျွန်တော်ကြာဒီကြားထဲမှာနည်းနည်းဒီကိုဗစ်ကာလမှာတားရောက်ရဲတော့ပါ။ဘာလို့ကိုတဲ့ချမ်းသာရဲ့လူလည်းလစ်သွားတာပဲရှော့ရတယ်အများကြီးပဲဆိုကိုအသည့်ထဲမှာငွေကြီးအဲ့လိုတိန်း1000လောက်ပုံပေးတာတော့မကယ်နိုင်လိုက်တဲ့လူတွေရှိတယ်။အဲ့တော့ငွေကကျွန်တော်တို့
အရင်ပျော်ရွှင်စေတဲ့စေမဲ့တဲ့မှာတော့မပါဘူးဒါပေမဲ့ရှိတော့ရှိတယ်နဲ့အဲ့တော့ဘာဖြစ်လဲငွေကိုအရင်စူးစမ်းငွေနောက်လိုက်နေရတဲ့ကျွန်တော်ပျော်အောင်မဲ့နေရတယ်။ဩကျွန်တော် mood လေးနဲ့ပဲကျွန်တော်နေတယ်ကျွန်တော်အလုပ်လုပ်ရင်လည်း mood လေးနဲ့ပဲလုပ်တော့တယ်အဲ့တော့ငွေနောက်ကိုအရင်မလိုက်ဘူးကျွန်တော်ပုံမှန်ငွေလေးတစ်ခုရှိတယ်အဲ့ထက်လည်းကျွန်တော်ဟိုအရင်ထပ်ပြီးဒီတက်စူးစမ်းပြီးတော့မှအရင်ချမ်းသာမှာဆိုမချမ်းသာခြင်းဘူးကျွန်တော်ဘာလို့ဆိုကျွန်တော်အခုစိတ်ချမ်းသာတယ်ကျွန်တော်အမောင်းလေးတစ်ခုရထားတယ်အဲ့လေးနဲ့ကျွန်တော်နေတယ်ကျွန်တော်နေတိုင်းသွားလာတာကျွန်တော်တို့အဆင်ပြေတယ်ကျွန်တော်ဟိုကျွန်တော်အိမ်မက်ကြီးတွေမရှိဘူးဗျအိမ်မက်ကြီးဆိုဟိုဝင်းနာမီရဲထဲမှာခြံနဲ့ကားနဲ့နေချင်တယ်ဆိုတော့ကျွန်တော်ပင်မန်းမှာကျွန်တော်ပို့လို့ရမှာမဟုတ်ဘူးအခုကျွန်တော်မှနေစရာရှိရဲစားစရာရှိရဲစီးစရာရှိရဲချစ်စရာကျွန်တော်ခွေးရှိရဲဗျအဲ့ဒါဆိုကျွန်တော်တို့အားလုံးပြည့်စုံပါပြီကျွန်တော်သူများတွေတတ်နိုင်တော့ကျွန်တော်ကူညီမယ်ပူရှန်နာလေးကူညီမယ်ဒီလောက်ပဲအဲ့တော့အရန်အိမ်မက်တွေကြီးထိုင်တော့ကျွန်တော်ပို့ပင်မန်းမှာကျွန်တော်ပင်မန်းချင်နေလိုက်တယ်ဒီလောက်ပါပဲမာကြောရတာပေါ့ဒါဆိုတော့ဟိုအများကြီးချင်းကြတာပေါ့နော်ကိုကလူကတည့်ရမှာအလှည့်ခံရပါများရင်လဲသွားရလေကျွန်တော်လည်းအခုလဲသွားရေအလိမ်မခံတော့ကိုကလည်းသူများကိုမလိမ်ပါဘူးဒါပေမဲ့လဲတယ်ဆိုတာသူများကိုရုံးမှာဘောမဟုတ်ဘူးကိုအလှည့်မခံအောင်လဲတော့သွားရေအဲ့တော့ကျတော့အေးစိတ်ဖြစ်သွားပြီနော်တော်တော်ရုံလာလာလိမ်နေလဲရီပဲရီနေလိုက်တော့